င်္ဂလာပါရှင် VOA TV သတင်းလောအစီအစဉ်ကကြိုဆိုပါရစေ VOA TV စီစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကနေတိုက်ရိုက်ချောလွင်ပေးနေပါပြီရှင်ရွှေပြောင်းဝင်ရောက်သူတွေကိုချိုးချိုးနှိမ်နှိမ်မဖွဲမရပြောခဲ့သူလို့သတင်းတွေထွက်နေတဲ့သမ္မတဒေါ်နယ်ထရမ့်ကသူဟာလူမျိုးရေးခွဲခြားသူမဟုတ်ဘူးလို့တုံ့ပြန်ညင်းဆိုပါတယ်တောင်ကိုရီးယားမှာကျင်းပမဲ့ဆောင်းရာသီအိုလံပစ်ပွဲကိုမြောက်ကိုရီးယားအမှုပညာရှင်တစ်ဖွဲ့ဆေးလွတ်ဖို့အတွက်ကိုရီးယားနှစ်နိုင်ငံကအစိုးရကိုယ်စားလှယ်တွေဒီကနေ့တွေ့ဆုံဆွေးနွေးကြပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ထွက်ပြေးလာတဲ့ဒုက္ခသည်တွေကိုတမန်ရက်အတိုင်းလက်ခံမှုမြန်မာနိုင်ငံဘက်ကအစင်သစ်ရှိတဲ့အကြောင်းမြန်မာအစိုးရတာဝန်ရှိသူတွေကပြောပါတယ်။အခုပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်။ Haiti, El Salvador နဲ့ Africa ကရွှေ့ပြောင်းနေထိုင်လာသူတွေကိုအမေရိကန်သမ္မတ Donald Trump ကစကလုံးရိုင်းရိုင်းဆိုင်ဆိုင်သုံးပြီးတော့ချိုးချိုးနေနေပြောဆိုခဲ့တဲ့သတင်းတွေထွက်လာခဲ့ပြီးတော့သုံးရက်အကြာမှာတော့သမ္မတထရမ့်ကသူဟာလူမျိုးရေးခွဲခြားသူမဟုတ်တဲ့အကြောင်းတနင်္ဂနွေနေ့ကတုံ့ပြန်ပြောဆိုလိုက်ပါတယ်။ Florida ပြည်နယ်ကသမ္မတပိုင်း Maryland ကိုအပန်းဖြေအရာမှာသတင်းထောက်တဦးရဲ့မိကွန်းကိုဖြေကြားခဲ့တာမှာခမားတွေးဆုံမေးမြန်းခဲ့သမျှထဲမှာကျွန်တော်ဟာလူမျိုးရေးခွဲခြားမှုမရှိဆုံးသူတဦးဖြစ်တယ်လို့ပြောဆိုခဲ့တာပါ။လူဝင်မှုကြီးကြပ်ရေးနဲ့ပတ်သက်ပြီးတော့သမရအိမ်ပြီးတော့မှလုပ်တဲ့အစည်းအဝေးတစ်ခုမှာသမရက Haiti, El Salvador နဲ့ Africa ကနေရွှေ့ပြောင်းဝင်ရောက်သူတွေကိုအမေရိကန်ပြည်ထောင်စုရဲ့ဝင်ခွင့်ပေးနေတဲ့အပေါ်မှာမေးခွန်းထုတ်ပြီးသူအနေနဲ့ကတော့ Norway လိုနိုင်ငံတွေကနေရွှေ့ပြောင်းလာသူတွေကိုသာပို့ပြီးတော့လိုလာတယ်လို့ပြောဆိုခဲ့တဲ့အကြောင်းကိုအဲ့ဒီအစည်းအဝေးကိုတက်ရောက်သူတို့ကပြန်ပြီးတော့ပြောပြခဲ့ကြတာပါ။ရွှေ့ပြောင်းဝင်ရောက်သူတွေနဲ့ပတ်သက်လို့ယုံရင်ကြမ်းတမ်းတဲ့အသုံးလုံးသုံးလုံးခဲ့တဲ့အပေါ်မှာသမရကတော့ညှဉ်းဆန်းထားပေမဲ့အိမ်ပြီးတော့ကတော့ညှဉ်းဆူတာမရှိပါဘူး။ဟေဒီနဲ့ပတ်သက်လို့ရရင်ဆိုင်ဆိုင်မပြောခဲ့ဘူးလို့သမရကနောက်ပိုင်းမှာ Twitter လူမှုကွန်ရက်မှာရေးသားခဲ့ပါတယ်။ဒီမိုကရက်တစ်ဘက်ကလှုပ်ကြံဖန်တီးမှုဖြစ်တဲ့ဟေဒီလူမှုနဲ့ဆက်ဆံရေးကကောင်းနေတယ်ဆိုတာနဲ့နောက်ဆိုရင်တော့ဆွေးနွေးပွဲတွေကိုမှတ်တမ်းလုပ်သိရင်လုပ်ရလိမ့်မယ်လို့လည်းသမရထရမ့်ကပြောဆိုသွားခဲ့ပါတယ်ရှင်။တောင်ကိုရီးယားနိုင်ငံမှာရှိလာတဲ့ကျင်းပမဲ့ဆောင်းရာသီအိုလံပစ်ပြိုင်ပွဲကိုမြောက်ကိုရီးယားအမှုပညာရှင်အဖွဲ့တစ်ဖွဲ့ဆက်လုပ်ဖို့တောင်မြောက်ကိုရီးယားနိုင်ငံကအစိုးရကိုယ်စားလှယ်တွေဒီနေ့တွေ့ဆုံဆွေးနွေးခဲ့ကြပါတယ်။ကိုရီးယားနိုင်ငံနဲ့ဆက်ပေါမုံကျွန်ကြီးရွာမှာလုပ်တဲ့ဒီဆွေးနွေးပွဲမှာတော့မြောက်ကိုရီးယားကောင်ဆောင်ကင်ဂျွန်အွန်းကိုယ်တိုင်စိတ်ကြိုက်ရွေးချယ်ထားတယ်လို့သတင်းတွေထွက်နေတဲ့မြောက်ကိုရီးယားကမူရန်ဘောင်းလို့ခေါ်တဲ့ဒီနာမည်ကြီးအမျိုးသမီးတိတ်ကီတာအဖွဲ့လာရောက်ရေးအစီအစဉ်ကိုအထူးကထားဆွေးနွေးခဲ့ကြတယ်လို့အများကယူဆထားပါတယ်။ရုံချမ်းမြို့မှာလုပ်တဲ့ဆောင်းရာသီအိုလံပစ်ပွဲတော်ကိုမြောက်ကိုရီးယားနိုင်ငံအနေနဲ့ကိုယ်စားလှယ်အဖွဲ့ဆင်လို့ရမှာအားကစားသမားတွေနဲ့အတူအမှုပညာရှင်တွေအစိုးရရရှိတွေသတင်းတောက်တွေနဲ့တခြားသူတွေလည်းပါမယ်လို့ပြောဆိုထားပါတယ်။တောင်ကိုရီးယားရဲ့ဒီကိုရီးယားနိုင်ငံပူးပေါင်းရေးဝန်ကြီးကတော့မြောက်ကိုရီးယားနဲ့နိုင်ငံတကာအိုလံပစ်ကော်မတီတွေ့မဲ့ဇန်နဝါရီလ20ရက်နေ့အစည်းအဝေးကျရင်မြောက်ကိုရီးယားအားကစားအဖွဲ့ကိုယ်စားလှယ်ရေးတွက်နဲ့ပတ်သက်ပြီးတော့အပြည့်အစုံဆွေးနွေးသွားမယ်လို့ပြောပါရယ်။အိုလံပစ်ပွဲတော်နဲ့ဆက်ဆက်ပြီးမြောက်ကိုရီးယားဘက်ကမကြခင်ကစလို့ရင်ကြားစစ်ရေးကိုလိုလားတဲ့ပုံပြလာတာဟာပြီးခဲ့တဲ့နှစ်အတွင်းမြောက်ကိုရီးယားရဲ့နျူကလ িয়ার နဲ့အဝေးထိန်းတုံးကြီးစမ်းသပ်မှုတွေကြောင့်ဖြစ်လာနေတဲ့ဒီတင်းမာမှုတွေကိုဖြေလျှော့ဖို့ကြိုးပမ်းဖို့ရတယ်လို့အများကတွက်ဆနေကြပါရဲ့ရှင်။အီရတ်နိုင်ငံမြို့တော်မှာအသေးခံပုံခွဲသမားနှစ်ဦးရဲ့လက်ချက်ကြောင့်ဒီကနေ့လူ26ယောက်ထက်မနည်းသေဆုံးခဲ့ရပြီးတော့နောက်ထပ်အများပြားလည်းဒဏ်ရာရခဲ့ကြပါရဲ့။ဒီပုံခွဲမှုဟာဘက်တက်မြို့လေကတရံရင်ပြင်မှာမနက်ပိုင်းလူသွားလူလာများတဲ့အချိန်မှာဖြစ်ခဲ့တာပါ။ဒီရင်ပြင်ဟာမြို့ရဲကစီးပွားရေးအခြေချာကျတဲ့နေရာဖြစ်ပြီးတော့အလုရှာတဲ့သူတွေနဲ့ပြုတ်သိမ့်နေတဲ့နေရာလည်းဖြစ်ပါရဲ့။ဒီတိုက်ခတ်မှုအတွက်ဘယ်သူကမှတော့သူတို့လက်ချက်လို့ထုတ်မပြောသေးပါဘူး။ဒါပေမဲ့အရင်ဘုံကွဲမှုတွေတုန်းကတော့ Islamic အစိုးရစစ်သွေးကြွအဖွဲ့ IS ကဖောက်ခွဲကြတာရှိခဲ့တာပါ IS စစ်သွေးကြွအဖွဲ့ဟာလွန်ခဲ့တဲ့3နှစ်ကျော်ကစလို့အီရတ်နိုင်ငံမြောက်ပိုင်းနဲ့အနောက်ပိုင်းဒေသတွေကိုဝင်ရောက်ထိန်းချုပ်လာခဲ့တာဖြစ်ပါတယ်ဒါပေမဲ့လည်းအီရတ်အစိုးရကအမေရိကန်ဦးဆောင်တဲ့မဟာမိတ်တပ်တွေရဲ့လေကြောင်းစစ်ကူနဲ့အတူအီရတ်ပြည်သူစစ်တွေရဲ့အကူအညီနဲ့ဒီစစ်သွေးကြွတွေကိုဇက်တိုက်ထိုးစစ်ဆင်ခဲ့တာကြောင့်မို့လို့စစ်သွေးကြွတွေဟာသူတို့ထိန်းချုပ်ထားတဲ့အဓိကမြို့ကြီးတွေနဲ့တခြားနေရာတွေကနေတဖြည်းဖြည်းချင်းဆုတ်ခွာခဲ့ကြပါတယ်ဒီကနေ့လာထဲမှာပဲအီရတ်ဝန်ကြီးချုပ်ဟိုက်ဒါအယ်အဘာဒီကဒီအရက်စစ်သွေးကြွတွေကိုအောင်အောင်မြင်မြင်ချိန်မုံနိုင်ခဲ့ပြီလို့ဆိုပြီးကြွေးကြော်ခဲ့ပါတယ်။ဒါပေမဲ့အခုလိုစစ်သွေးကြွတွေရဲ့တိုက်ခိုက်မှုတွေကတော့အီရတ်နိုင်ငံအနှံ့အပြားမှာဆက်လက်ဖြစ်ပွားနေဆဲဖြစ်ပါရဲ့ရှင်။ရခိုင်ပြည်နယ်အတွင်းအကြမ်းဖက်မှုတွေကနေဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးခဲ့ကြတဲ့သူတွေကိုအခုဇန်နဝါရီလ23ရက်နေ့မှာလက်ခံရေးအစီအစဉ်စတင်မှုအတွက်မြန်မာဘက်ကအဆင့်သင့်ပြစ်ထားပြီးပြီလို့ပြောဆိုလိုက်ပါတယ်။ပြည်내လက်ခံရေးစခန်းတွေကနေစစ်စစ်လက်ခံပြည်သူတွေကိုယာယီထားရှိမဲ့ဒီရခိုင်ပြည်နယ်မောင်တော်မြို့နယ်အတွင်းကလှဖိုးခေါင်စခန်းမှာလူရေ3000အထက်ပြင်ဆင်ထားတဲ့အကြောင်းမြန်မာအစိုးရကသတင်းထုတ်ပြန်ထားတာပါ။ရခိုင်ပြည်နယ်အတွင်းစစ်ဖက်မှုတွေကနေထွက်ပြေးခဲ့ကြတဲ့ဟိန္ဒူဘာသာဝင်တွေကိုပြည်내နေရာချထားပေးမဲ့ဒီအိုးထိန်ချေးရွာမှာဆိုရင်လဲဆောက်လုပ်ရေးလုပ်ငန်းတွေကိုဆောင်ရွက်နေပါတယ်။
ရခိုင်ပြည်နယ်အတွင်းအကြမ်းဖက်မှုတွေကြောင့်ဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးခဲ့ရတဲ့ရိုဟင်ဂျာမွတ်စလင်6သိန်းခွဲကျော်ရှိတယ်လို့ကုလသမဂ္ဂကပြောဆိုထားတာပါ ဒီလူတွေကိုပြန်လည်ဆစ်ဆစ်လက်ခံရေးအတွက်နှစ်နိုင်ငံဒီကနေ့ထက်ပြီးတော့တွေ့ဆုံဆွေးနွေးကြတယ်လို့လည်းရိုက်တာသတင်းမှာဖော်ပြထားပါတယ်ဘင်္ဂလားဒေ့ရှ်ဘက်ကပြန်လည်လက်ခံမဲ့ရိုဟင်ဂျာမွတ်စလင်တွေကိုလှဖိုးကောင်စခန်းမှာယာယီထားရှိပြီးတဲ့နောက်သူတို့ရဲ့မူလနေရာတွေဒါမှမဟုတ်ရင်လည်းသူတို့မူလနေရာနဲ့အနီးဆက်ဆုံးဒေသတွေမှာပြန်လည်နေရာချထားသွားမယ်လို့အစိုးရတာဝန်ရှိသူတယောက်ရဲ့ပြောဆိုချက်ကိုကိုးကားပြီးတော့ရိုက်တာသတင်းမှာဖော်ပြထားပါတယ်ပြန်လည်လက်ခံပေးသူတွေကိုတော့တောင်ပြိုလက်ဝဲတမမဟုတ်ငခုရစခန်းတွေမှာစစ်စစ်ပြီးတော့လှဖိုးကောင်စခန်းကိုပို့ဆောင်မယ်လို့ပြောပါရယ်။ဌာနေပြန်သူတွေအနေနဲ့သူတို့နေဖို့အိမ်သစ်တွေမပြီးခင်မှာလှဖိုးကောင်စခန်းမှာအနည်းဆုံးတစ်လနှစ်လလောက်နေရမယ်လို့လည်းလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနအမြဲတမ်းအထွန်းဝင်ဦးစိုးအောင်ကပြောပါရယ်ရှင်။တူနီရှားနိုင်ငံမြို့တော်မှာမနေ့တနင်္ဂနွေနေ့ကရာနဲ့ချီတဲ့လူတွေလမ်းပေါ်ထွက်ဆန္ဒပြကြပါရယ်။သမရဇိုင်းအယ်အဘီဂျိုင်းဘန်အလီကိုဖြုတ်ချခဲ့တဲ့ခုနှစ်နှစ်မြောက်တစ်ပတ်လည်နေ့ဖြစ်တဲ့မနေ့ကတနင်္ဂနွေနေ့မှာဒီမျိုးတော်တွေကရက်ွက်တစ်ခုမှာတော့ကြောက်တုံးတွေနဲ့ပြစ်ပေါက်ခဲ့ကြတဲ့ဒါဇင်နဲ့ချီတဲ့လူငယ်တွေကိုရဲတွေကမျက်ရည်ရုံဘုံတွေနဲ့ပြစ်ခတ်ဖြိုခွင်းခဲ့ပါတယ်။နိုင်ငံရဲ့လူမှုရေးစီးပွားရေးကိစ္စတွေအပေါ်မကျေနပ်ချက်တွေကြောင့်မျိုးတော်တူနစ်အပါအဝင်နိုင်ငံတော်အမှာပြီးခဲ့တဲ့တရင်ပတ်ဆန္ဒပြပွဲတွေအတွင်းမှာလည်းအကြမ်းဖက်မှုတွေဖြစ်ခဲ့ပါတယ်။အသက်20ဝန်းကျင်လူငယ်တွေကရဲကားတွေကိုကြောက်တုံးတွေနဲ့ပေါက်ကားတာယာတွေကိုမိရှုခဲ့ကြပြီးတဲ့နောက်လုံခြုံရေးတပ်ဖွဲ့တွေကမျက်ရည်ရုံဘုံနဲ့လူစုခွဲခဲ့တယ်လို့မျက်မြင်တွေ့သူတွေကပြောပါရယ်အလုတ်အကိုင်းလွတ်လပ်မှုနဲ့ဂုံတိတ်ခါအတွက်လို့ဆိုပြီးတော့ဒီလွန်ခဲ့တဲ့9နှစ်ကကြွေးကြော်ခဲ့ကြသလိုပဲပြီးခဲ့တဲ့သတင်းပတ်ဆန္ဒပြပွဲမှာလည်းအလားတူထပ်ပြီးတော့ကြွေးကြော်ခဲ့ကြတာပါတော်လိုင်းကြီးကလူတွေရဲ့နေစဉ်ဘဝအတွက်ဘာမှဖြစ်မလာပဲစိုးတဲ့စိုးလာနေတယ်နိုင်ငံရေးသမားတွေကလူလူကိုပြစ်ထားပြီးတော့သူတို့တတ်တာရတတ်တာကြောင့်ပဲအယုံဆိုင်နေကြတယ်လို့ဆန္ဒပြသူတွေကပြောပါရယ်ဒူနီရှာအစိုးရရဲ့ချိုးချံချွေတာရေးအစီအစဉ်တွေအပေါ်မှာစတင်ဆန္ဒပြမှုတွေသတင်းတစ်ပတ်ကြာမြင့်ခဲ့ပြီးတဲ့နောက်မှာတော့ချွတ်တဲ့မိသားစုတွေအတွက်အထောက်ပံ့ကိုဒေါ်လာ 80.3 သန်းတွန်းမြှင့်ဖို့အစိုးရကစီစဉ်နေတဲ့အကြောင်းတာဝန်ရှိသူတို့ကစနေနေ့မှာပြောဆိုခဲ့ပါရယ်ရှင်အမေရိကန်ပြည်ထောင်စုမှာတော့ဒီကနေ့တနင်္လာနေ့ဟာအသားရောင်ခွဲခြားဆက်ဆံမှုတွေအဆုံးသက်ရေးအကြမ်းမဖက်အမှုနည်းနဲ့တိုက်ပွဲဝင်ခဲ့တဲ့ပြည်သူ့အခွင့်အရေးလှုပ်ရှားမှုခေါင်းဆောင်မာတင်လူသာကင်းဂျူနီယာကိုဂုဏ်ပြုတဲ့နိုင်ငံတော်အားလိုက်ရနေ့ဖြစ်ပါတယ်။နှစ်စဉ်နှစ်တိုင်းဇန်နဝါရီလတတိယပတ်ရက်တနင်္လာနေ့ကိုမာတင်လူသာကင်းဒေးအဖြစ်နဲ့သတ်မှတ်ထားတာပါ။လူမဲပြည်သူတွေအတွက်တန်းတူအခွင့်အရေးနဲ့မဲပေးပိုင်ခွင့်ရရှိစေဖို့အတွက်1950နဲ့1960ပြည့်လွန်နှစ်ကာလတွေအတွင်းအကြမ်းမဖက်တဲ့နည်းနဲ့ဆက်ကျင်ဆန္ဒပြပွဲကြီးတွေကိုမာတင်လူသာကင်းဂျူနီယာကဦးဆောင်ခဲ့တာပါ။ကိုရရွာဒေသအများအကျိုးပြုလုပ်ငန်းတွေမှာပါဝင်ဆောင်ရွက်ပြီးလူမျိုးရေးခွဲခြားမှုတွေအဆုံးသက်ရေးကြိုးပမ်းကြဖို့အားပေးနှိုးဆော်ခဲ့တဲ့မစ္စတာကင်းကိုဂုဏ်ပြုတဲ့အနေနဲ့ဒီအားလည်းရက်နေ့ကိုနိုင်ငံမှာအများပြည်သူအကျိုးဆောင်ရွက်တဲ့နေ့အဖြစ်နဲ့1994ခုနှစ်မှာလွှတ်တော်ကသတ်မှတ်ခဲ့ပါတယ်။ဒါကြောင့်ဒီကနေ့မှာတော့တိုင်းပြည်တော်ကပြည်သူတွေဟာအများအကျိုးလုပ်ငန်းတွေကိုဆောင်ရွက်ရင်းနဲ့အားလည်းရက်အထိမ်းအမှတ်ကိုဆင်နွှဲလေ့ရှိကြပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရမ့်လည်းမာတင်လူသာကင်းဒေးအထိမ်းအမှတ်အဖြစ်နဲ့ဒီပြီးခဲ့တဲ့တောက်ကြာနေ့တုန်းကဝါရှင်တန်မြို့တော်မှာကျင်းပခဲ့တဲ့အခမ်းအနားတစ်ခုကိုတက်ရောက်ခဲ့ပြီးတော့တရားမျှတရေးနဲ့တန်းတူညီမျှရေးအတွက်ငြင်းချမ်းစွာလှုပ်ရှားခဲ့သူတူဦးဖြစ်တဲ့မစ္စတာကင်းကိုချီးကျူးဂုဏ်ပြုပြောကြားခဲ့ပါရရှင်။အင်ဒိုနီးရှားနိုင်ငံမြို့တော်ဂျကာတာမှာရှိတဲ့ Stock Share အရောင်းဝယ်လုပ်တဲ့အဆောက်အဦတစ်ခုရဲ့ထက်ခိုးဟာအခမ်းဆောင်ခမ်းမရှိရာကိုဒီနေ့ပြိုကျခဲ့တာမှာတော့လူ85ယောက်ဒဏ်ရာရခဲ့တယ်လို့ရဲတပ်ဖွဲ့ကပြောပါရယ်။ပြိုကျပျက်စီးခဲ့တဲ့ကွန်ကရစ်တုံးတွေရဲ့အောက်မှာလူတွေအများပြားပိတ်မိနေခဲ့တယ်လို့ဆိုပါရယ်ဒီဖြစ်အကြောင်းသိဆုံးသူတော့မရှိသေးဘူးလို့အရေးပေါ်စီမံကိန်းတွေရေးဆိုင်ရာအစိုးရတာဝန်ရှိသူတွေကပြောပါရယ်ဒီဆောက်ဦးထဲမှာကမ္ဘာပိုင်ရဲ့အင်ဒိုနီးရှားဌာနေရုံးလည်းရှိနေတာပါကွန်ကရစ်အပိုင်းစားတွေပြိုကျချိန်မှာအတန်ကျယ်ကြီးကျလိုက်ရပြီးတော့အမုံမွားတွေလည်းအများကြီးထွက်လာခဲ့ပြီးရေပိုက်တွေလည်းပောက်ကွဲထွက်ကုန်တယ်လို့ဒီဆောက်ဦးထဲမှာလုံလုံနေသူတူကပြောပါရယ်စတော့ခီယာလုပ်ငန်းတွေကိုတော့ဒီကနေ့တနင်္လာနေ့နောက်ပိုင်းမှာပြန်လည်ဖွင့်လှစ်ခဲ့ပါပြီရှင်ဖိလစ်ပိုင်နိုင်ငံမေယူမီးတောင်ရှင်ကနေဒီကနေ့ချော်ရီပူတွေထွက်လာတာကြောင့်အနီးဝန်းကျင်မှာနေထိုင်သူ 9,000 ကျော်ပေးလို့ရရွှေ့ပြောင်းခဲ့ကြပါတယ်။မီးတောင်ဟာဖြည်းဖြည်းချင်းလောင်ကျွမ်းနေရကနေရုတ်တရက်ပောက်ကွဲနိုင်တဲ့အခြေအနေရှိတယ်လို့သိပ္ပံပညာရှင်တွေကသတိပေးထားပါတယ်။ဒီမီးတောင်ပောက်ကွဲမှုအန္တရာယ်တိုးလာနေတာကြောင့်မီးတောင်နဲ့မြေကလေးဆိုင်ရာဖိလစ်ပိုင်လေ့လာရေးဌာနကလည်းသတိပေးချက်အဆင့်ကို3အထိတနင်္ဂနွေနေ့တုန်းကတိုးမြင့်သတ်မှတ်လိုက်ပါတယ်။အမြင့်ပေ 8,089 ပေရှိတဲ့မေယူမီးတောင်ဟာဖိလစ်ပိုင်နိုင်ငံအလဲပိုင်းအယ်ဘေးခရိုင်မှာရှိပြီးတော့ကမ္ဘာလှည့်ခီးသွွားတွေကိုဆွဲဆောင်ထားနိုင်တဲ့နေရာတစ်ခုဖြစ်ပါတယ်။ဒါပေမဲ့လွန်ခဲ့တဲ့နှစ်ရက်လောက်ကစလို့ဒီမီးတောင်ကနေမီးခိုးပြာမုံတွေမီးလောင်ကျွမ်းထားတဲ့ရွှွန့်တွေနဲ့ကြောက်တုံးကြောက်ခဲတွေပါလွင့်စင်ထွက်လာခဲ့ပြီးတော့ဒီကနေ့မှာတော့မီးလောင်ထိပ်ဝက်ကနေချော်ရီပူတွေပါထွက်လာနေတာပါ။ရာသီဥတုအခြေအနေကလည်းမကောင်းတာကြောင့်စီဘူးပစိဖစ်လေကြောင်းလိုင်းကတော့အနီးအနား
legacy မျိုးကိုသွားတဲ့ကုမ္ပဏီရဲ့လေကြောင်းခီးစင်တွေကိုဒီကနေ့မှာဒုတိယမြောက်နေ့အဖြစ်နဲ့ဆက်လက်ရနာချတယ်လို့မနီလာလေးစိတ်တာဝန်ရှိသူတွေကပြောပါရရှင်အခုဆက်ပြီးတော့သတင်းစာမားတွေကိုတင်ပြပေးပါမယ်ရှင်။အင်ဒိုနီးရှားနိုင်ငံမှာ2000တူနီးရှားနိုင်ငံမှာဒီ2011ခုနှစ်ဇန်နဝါရီလ14ရက်နေ့ကအာဏာရှင်အစိုးရကြာဆုံးခဲ့တဲ့နှစ်ပတ်လည်အခမ်းအနားကိုတော့ဒီပြီးခဲ့တဲ့တနင်္ဂနွေနေ့ကကျင်းပခဲ့ကြပြီးတူနီးရှားပြည်သူတွေလည်းဆန္ဒပြခဲ့ကြပါတယ်။လွန်ခဲ့တဲ့ခုနှစ်ကဖြစ်ခဲ့တဲ့ဒီဖြစ်ပျက်ကအိမ်နီးချင်းနိုင်ငံတွေကိုပါကူးစက်ကုန်ပြီးတော့အာရဗ်နေဦးလှုပ်ရှားမှုလို့ခေါ်တဲ့အာဏာရှင်အစိုးရတွေကိုစန့်ကျင်တော်လှန်တဲ့လှုပ်ရှားမှုတွေဖြစ်ခဲ့ပါတယ်။ဒါမဲ့လည်းအဲ့ဒီလိုအစိုးရအပြောင်းအလဲတွေဖြစ်ခဲ့ပေမဲ့တူနီးရှားပြည်သူတွေရဲ့နေဆင်လူမှုဘဝအခြေအနေတွေကတော့တိုးတက်မလာတာကြောင့်ပြည်သူတွေဟာစီးရဲမွဲတေမှုနဲ့အလုလက်မဲ့ဖြစ်မှုတွေကိုစန့်ကျင်ကက်ကွက်တဲ့အနေနဲ့အခုလအစောပိုင်းမှာတော့လမ်းမတွေပေါ်ကိုတခါထွက်ပြီးတော့ဆန္ဒပြကြပါတယ်။ VOA သတင်းတောက်ဆလတ်တီစာဟုတ်ရဲ့သတင်းတော်ကိုကိုရန်နိုင်ကပြောပြပေးပါလိမ့်မယ်ရှင်။တူနီးရှားနိုင်ငံမှာအစိုးရရဲ့အသုံးစရချိုးချံချူတာရေးအစီအစဉ်အစိတ်ပိုင်းတစ်ရက်အနေနဲ့အစိုးရကအခွန်အားတိုးကောက်ပြီးကုန်ပစ္စည်းတွေနဲ့ဝန်ဆောင်မှုစရိတ်တွေတိုးမြင့်လာပြီးတဲ့နောက်နိုင်ငံတော်ဆန္ဒပြပွဲတွေဖြစ်နေတာတပတ်လောက်ရှိသွားခဲ့ပြီဖြစ်ပါတယ်။တမရဟောင်းဘန်နာလီယာရုကနေဖြုတ်ချခံလိုက်ရခြင်းကစပြီးတော့စီးပွားရေးအခြေအနေတွေဟာတိုးတက်လာခြင်းမရှိဘူးလို့ဆန္ဒပြခေါင်းဆောင်တူဖြစ်တဲ့ဟမ်မာဟမာမီကပြောပါတယ်။ကျွန်တော်ဟာဒီတော်လန်ရေးရည်မှန်းချက်တွေကိုရောက်ရှိအောင်ဆက်ပြီးတော့တိုက်ပွဲဝင်နေပါတယ်။အထူးသဖြင့်စီးပွားရေးနဲ့လူမျိုးရေးရည်မှန်းချက်တွေဖြစ်ပါတယ်။လက်ရှိအာဏာရယူထားတဲ့မဟာမိတ်ဖွဲ့ဟာကျွန်တော်ပြည်သူတွေနဲ့တိုင်းပြည်ကိုဖျက်ဆီးနေတာပါ။ကျွန်တော်တို့တူနီးရှားနိုင်ငံအနေနဲ့စီးပွားရေးနဲ့လူမှုရေးအရရွေးချယ်မှုအသစ်တွေလိုအပ်ပါတယ်။ပြီးတော့ကျွန်တော်တို့နိုင်ငံရဲ့ဂုဏ်သိက္ခာနဲ့လွတ်လပ်ရေးအတွက်တိုက်ပွဲဝင်ခဲ့ကြတဲ့ပြည်သူတွေရဲ့ရည်မှန်းချက်တွေကိုပြည့်မီဖို့ကျွန်တော်တို့နိုင်ငံအနေနဲ့နိုင်ငံရေးဥတီချက်လမ်းကြောင်းအသစ်တစ်ခုလိုအပ်နေပါတယ်။သမရဘန်အာလီတိုင်းပြည်ကနေထွက်ပြေးသွားခြင်းကစပြီးတော့တူနီးရှားနိုင်ငံမှာအစိုးရအတော်များများအပြောင်းအလဲဖြစ်ခဲ့ပါတယ်။ဒါမဲ့လည်းပဲအစိုးရကမှတိုင်းပြည်ရဲ့စီးပွားရေးတိုးတက်လာအောင်လှုံ့ဆော်နိုင်ခြင်းမရှိခဲ့ပါဘူး။အဲ့လိုမလုံနိုင်တဲ့အကြောင်းတစ်ခုကတော့အကြမ်းဖက်ချင်းချောက်မှုအန္တရာယ်ဖြစ်ပြီးတော့အဲ့ဒီအကြမ်းဖက်ချင်းချောက်မှုတွေကြောင့်တူနီးရှားနိုင်ငံကိုလာမဲ့နိုင်ငံသားယင်းဤမြုံနယ်မှုတွေကိုအဟန်တားဖြစ်စေသလိုတူနီးရှားနိုင်ငံရဲ့ကမ္ဘာလှည့်ခီးသွားလုပ်ငန်းကိုလည်းထိခိုက်စေခဲ့ပါတယ်။ဆန္ဒပြတဲ့သူတွေကတော့ကုန်စည်နှုန်းတွေကိုမြင့်လိုက်တာဟာပြဿနာရဲ့အဖြစ်မဟုတ်ဘူးလို့ပြောပါတယ်။ Food El Arabi ဟာဒသနိကဗီဒပါမောက်ခတ်ဦးဖြစ်ပါတယ်။ဒီဆိုရအောင်မြင်တာဘာရှိလဲ။သူတို့ဘက်ကအလွယ်တကူဖြည့်ရှင်းလိုက်တာကတော့ဈေးနှုန်းတွေတိုးမြင့်လိုက်တာပါ။ဒါပေမဲ့တကယ်တော့ဘာမှရွေးစရာမရှိပါဘူး။ပြည်ပမီဒီယာတွေဟာဆန္ဒပြပွဲတွေနဲ့ပတ်သက်ပြီးတော့ခြေကားပြောဆိုလို့လည်းလို့ဆွဆွဲပြောဆိုလိုက်ပါရယ်။ဒါပေမဲ့တူနီးရှားသမ္မတဟာမနေ့တနင်္ဂနွေနေ့ကတော့မြို့တော်တူနစ်ကဆင်းရဲတဲ့နေရာတချို့ကိုတွားရောက်ကြီးရှိခဲ့ပြီးတော့အစိုးရအနေနဲ့လူငယ်တွေအတွက်အလုပ်ကိုင်တွေဖန်တီးပေးသွားမယ်ဆိုပြီးကတိပေးခဲ့ပါရယ်။ကျွန်တော်တို့မှာအလုပ်လက်မဲ့ဖြစ်နေသူ6,200ရှိပါတယ်။အဲ့ဒီထဲက2,000ခွဲဟာဘွဲ့လွန်ဒီဂရီတွေရထားချပေမဲ့သူတို့မှာအလုပ်မရှိကြပါဘူး။တစ်နှစ်နှစ်နှစ်သုံးနှစ်လေးနှစ်ငါးနှစ်ရှိလာခဲ့ပါပြီ။ဒီနှစ်တော့ကျွန်တော်တို့လူငယ်တွေအတွက်အလုပ်ရဖို့အတိတ်ကထားပြီးလုပ်သွားမှာဖြစ်ပါတယ်။ဒူနီးရှားအစိုးရကအစိုးရရဲ့လူငွေပြမှုကိုရှင်းချဖို့နဲ့ဒူနီးရှားနိုင်ငံကိုအကူအညီပေးနေတဲ့နိုင်ငံတကာအလူရှင်နိုင်ငံတွေနဲ့သဘောတူညီချက်အရအစိုးရကအခွန်အားတိုးမြင့်ကောက်ခံခဲ့ပြီးကုန်သွင်းနှုန်းတွေမြင့်တက်လာတာကိုတုံ့ပြန်တဲ့အနေနဲ့ပြီးခဲ့တဲ့ဇန်နဝါရီ6ရက်နေ့ကဒူနီးရှားနိုင်ငံတဝန်းမြို့တွေမှာဆန္ဒပြခဲ့ကြတာဖြစ်ပါတယ်။ဆန္ဒပြပွဲတွေအတွင်းအစိုးရကလူ900ကျော်ကိုဖမ်းဆီးခဲ့ပြီးအကြမ်းဖက်တဲ့လုပ်ရည်တွေကြောင့်အဲ့ဒီလူတွေကိုဖမ်းဆီးခဲ့တာဖြစ်တယ်လို့အစိုးရကပြောပါတယ်။ဆန္ဒပြသူတွေနဲ့လုံခြုံရေးတွေထိတိုက်တွဲမှုအတွင်းဆန္ဒပြတဲ့သူတို့လည်းတည်ဆုံခဲ့ပါတယ်ခင်ဗျာ။ရှင်းလာမဲ့ဆယ်စုနှစ်တွေအတွင်းကမ္ဘာကုန်းမြေရဲ့လေးပုံတစ်ပုံဟာတိတိတသား6တွေ့လာနိုင်တယ်လို့လေ့လာချက်တစ်ရက်မှာဖော်ပြလိုက်ပါတယ်။ဗြိတိန်နိုင်ငံက East Anglia တက္ကသိုလ်နဲ့တရုတ်နိုင်ငံကသိပ္ပံနဲ့နည်းပညာဆိုင်ရာတောင်ပိုင်းတက္ကသိုလ်တို့ရဲ့လေ့လာမှုအသစ်ဖြစ်ပါတယ်။ငွေငွေရရှိမှုနဲ့ရင်းငွေပြောင်းမှုအပြောင်းအလဲတွေနဲ့ချိတ်ဆက်ပြီးတော့ဖြစ်လာမဲ့ရာသီဥတုပြောင်းလဲမှုကြောင့်မိုးခေါင်ရေရှားမှုနဲ့တောမီလောင်နာလိုမျိုးစင်ကဲဖြစ်စဉ်တွေတိုးလာနိုင်ခြင်းရှိနေတယ်လို့လည်းသိပ္ပံပညာရှင်တွေကသတိပေးထားပါတယ်။ VOA သတင်းတော် Henry Richway ရဲ့သတင်းကိုတော့မတ်တင်ကြီးထိုက်ကပြောပြပါလိမ့်မယ်ရှင်။ဆမ်မုခင်မတိုင်မီကာလကတည်းကကဘာကြီးဟာ1ဒီဂရီစင်တီဂရိတ်ပူနွေးပြီးသားဖြစ်တယ်လို့သိပ္ပံပညာရှင်တွေကခန့်မှန်းပါတယ်။ရုပ်ချင်းလောင်စာတွေအသုံးပြုတာလိုမျိုးလူတွေရဲ့လောက်ရက်တွေကြောင့်လို့သိပ္ပံပညာရှင်အများစုကပြစ်တင်ပါတယ်။ကုန်းမြေမျက်နှာပြင်6တွဲမှုကိုတိုင်းတာတဲ့အနေနဲ့
ဒေတာခွဲတွေရဲ့မိုးကောင်ရေရှားမှုမှာအပူချိန်2ဒီဂရီစင်တီဂရိတ်အမြင့်ရဲ့တက်ရောက်မှုတွေကိုသုတေသနမှုတွေကလေ့လာခဲ့ပါတယ်။ What we found was that the regions that changed significantly substantially ဒီနိုင်ငံအရှေ့တောင်ပိုင်းမြောက်အမေရိကလေပိုင်းတောင်အမေရိကမြောက်ပိုင်းတောင်အာဖရိကနဲ့မြေထဲပင်လယ်ဒေသတို့လိုဒေသတွေအတွင်းမှာအတိတ်ကာလအတွင်းတစ်နှစ်နဲ့တစ်နှစ်အပြောင်းလဲတွေကိုလေ့လာခဲ့ပြီးတိတိသာသာပြောင်းလဲမှုတွေကိုတွေ့ပါတယ်။2015ခုနှစ်ကလက်မှတ်ထိုးခဲ့ကြတဲ့ရာသီဥတုပြောင်းလဲမှုဆန်ရသဘောတူညီချက်ကတော့ကဘာကြီးပူနေမှုကိုဆက်မှုခင်မတိုင်မီကာလကအပူချိန်ထက်2ဒီဂရီလောက်မှထိန်းထားနိုင်မှုရည်ရွယ်ထားတာပါ What we found was that in these 6 regions that we looked at you can actually ကဘာတဝန်းအပူချိန်2ဒီဂရီစင်တီဂရိတ်မြင့်တက်လာတဲ့အခြေအနေအောက်မှာဆိုရင်အက်ဆစ်ထုတ်လုပ်မှုပမာဏကိုအမှန်တကယ်ထိန်းချုပ်ထားနိုင်တာကိုဒီဒေတာ6ခုမှာတွေ့ခဲ့ရပါတယ်ကဘာကြီးမှာတည်ထားတဲ့ပူပြင်းခြောက်သွေ့မှုကဘယ်လိုမျိုးပါလဲ The future average climate will be like the drier years of the present အနာဂတ်မှာဖြမျှရာသီဥတုကလက်ရှိကာလထက်ပိုပြီးတော့ပူပြင်းခြောက်သွေ့မဲ့သဘောရှိပါတယ်အသင့်အတင့်မိုးခေါင်ရေရှားမှုနဲ့မပြတ်ကြုံတွေ့ရမယ့်အနေအထားရှိပါတယ်မိုးခေါင်ရေရှားမှုစိုက်ပျိုးရေးအပူလွန်ခြင်းမိုးခေါင်ရေရှားခြင်းရဲ့စင်ကဲဖြစ်စဉ်တွေဖြစ်တဲ့ဥပမာတော်မီလောင်နာလိုမျိုးတွေဒီလိုတက်ရောက်မှုတွေအလုံးမှာဆိုရင်မိုးနဲ့ခြောက်သွေ့မှုကတိတ်ကိုအခေယာကျနေတာပါအမေရိကန်ပြည်ထောင်စုကယ်လီဖိုးနီးယားပြည်နယ်မှာဆိုရင်ပြည်နယ်သမိုင်းမှာအဆိုးဆုံးတော်မီနဲ့ကျုံတွေ့ခဲ့ရတာပါ2019ခုနှစ်မှာစတူယန်ကီလိုမီတာ5000ကျော်မိလောင်ခဲ့ပြီးလူ50လောက်သေဆုံးခဲ့ရပါတယ် Climate change will make certain things more likely ရာသီဥတုပြောင်းလဲမှုကြောင့်ဒါမျိုးတွေတေချာပေါ်ဖြစ်လာနိုင်ပါတယ်တော်မီလောင်နာ6တွေ့ဒေတာတွေကလည်းဒီထဲမှာတစ်ခုပါဝင်ဖြစ်လာမှာပါတေချာပေါ်ကြီးတွက်လို့တော့မရပါဘူးခမန်းရတာပါကျေပြန့်လာတဲ့ဂုံးမြေ area မှာပူပြင်း6တွေ့လာရင်စိုက်ပျိုးရေးဇီဝမျိုးစုံမျိုးကွဲတရှိမှုနဲ့ရေအရည်အသွေးတို့အပေါ်မှာပါတက်ရောက်မှုရှိလာနိုင်တယ်လို့လဲသုတေသနအဖွဲ့ကသတိပေးထားပါတယ်ရှင်အမေရိကန်ပြည်ထောင်စုလက်စ်ဗီဂတ်စ်မြို့မှာကျင်းပနေတဲ့အကြီးဆုံးလူသုံးကို electronic ပစ္စည်းပြပွဲ CES မှာကုမ္ပဏီတွေဟာသူတို့ရဲ့ထုတ်ကုန်တွေဝန်ဆောင်မှုတွေကိုခင်းကျင်းပြသနေကြပါတယ်အခုနှစ်အတွက်အထူးကပြသထားတဲ့အကြောင်းအရာတစ်ခုကတော့ဘယ်ပစ္စည်းပဲဖြစ်ဖြစ်အာယုံခံကိရိယာတွေအင်တာနက်ချိတ်ဆက်မှုတွေလုပ်ပြီးတော့ပိုကောင်းအောင်လုပ်လို့ရတယ်ဆိုတာပါမီရှယ်ကင်သတင်းပေးပို့ထားတာကိုတော့ကိုကြီးညက်ကပြောပြပါလိမ့်မယ်ရှင်အနာဂတ်မှာသုံးမဲ့ကားကိုကွန်ပျူတာတက်ဘလက်နဲ့လက်အမှုယာတွေသုံးပြီးထိန်းချုပ်နိုင်ပါပြီလူသုံးကုန်ပစ္စည်းပြပွဲ CES မှာပြသထားတဲ့ Biden ကားကဒီနှစ်မှာလူစိတ်ဝင်စားတာခံရပါတယ်ဒီကားကို Smart ပစ္စည်းလို့ပဲတီထွင်သူတွေကခေါ်ဝေါ်ပါတယ်ကမ္ဘာအကြီးဆုံးနည်းပညာပြပွဲမှာနောက်ထပ် Smart ပစ္စည်းတွေတွေ့ဖို့တိတ်တောင်ရှာစရာမလိုပါဘူးဒီပြပွဲကိုလူ 3,000 ကျော်တက်ရောက်ပြီးတော့သုံးပုံတစ်ပုံလောက်က American အပြင်ပါကလာတာပါသူတို့တွေဟာပစ္စည်းအစ်စ်တွေကိုစမ်းကြည့်ဖို့လာကြတာပါ So what's the application what's theဖာဆိုင်ကတော့ရိုးရိုးကြည့်မှန်တစ်ချက်ဟာဘယ်လိုမျိုးစမ်းသစ်နိုင်တယ်လဲဆိုတာကိုလာပြတာပါ I'm here to demonstrate High Mirror. It is the world's very first smart beauty. High Mirror ကိုပြသဖို့လာတာပါ ကမ္ဘာပထမဆုံးအလားအပါရေးရာကြည့်မှန်ဖြစ်ပါတယ်။ထပ်ပုံရိုက်ထားရုံနဲ့ဒီ High Mirror ဟာအရေးပြချမ်းမာရေးကိုမှတ်သားထားပြီးတော့စစ်ဆေးပေးနိုင်ပါတယ်။ကိုကြိုက်တဲ့ပုံရရင်တော့ High Mirror ကကိုရဲ့လှပတဲ့ပုံတွေကိုဗီဒီယိုအဖြစ်ပို့ပေးမှာပါ။ခေါင်းကနေခြေပြားအထိSmart ပစ္စည်းတွေနဲ့ဆင်ထားလို့ရပါတယ်။ Digit So က smartphone နဲ့ဆက်သွယ်လို့ရတဲ့ဖနှက်ခြေနင်းပြဖြစ်ပါတယ်။ Worker can put this in his shoe and his shoe လူသမားတယောက်ကဒီအပြားကိုဖနှက်ထဲမှာထည့်ထားလို့ရှိရင်သူ့ဖနှက်က smart ဖြစ်သွားပြီးတော့သူ့ရဲ့ smartphone နဲ့ချိတ်ဆက်ထားလို့ရပါတယ်။ဒီအပြားကလူသမားရဲ့လှူရှားမှုတွေကိုမှတ်တမ်းတင်ပြီးတော့သူ့အနေနဲ့ခြေချင်းဝင်နာတာ၊ခါနာတာ၊ဖင်နာနာတာဘာကြောင့်ဖြစ်ရတယ်ဆိုတာကိုသိမှာဖြစ်ပါတယ်။The shoe will immediately send a message. စစ်သားဝိထားရင်လည်းဒဏ်ရာရလို့လဲကြသွားရင်ဖနက်ကချက်ချင်းပဲသတင်းပေးဖို့တာကြောင့်သူ့ရဲ့အဖွဲ့ကြီးလာခဲနိုင်မှာပါ။ Smart car, smart ကြည့်မှန် smart ဖနက်တွေကြောင့်ကျွန်တော်တို့ဟာအများရန်ဆက်သွယ်ထားနိုင်တဲ့ကမ္ဘာကြီးမှာနေနေရတယ်ဆိုတာကိုညွှန်ပြနေပါတယ်ခင်ဗျာ။ VTV သတင်းလောအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်ရှင်။ဒီတစ်ပတ်အမေရိကန်သုံးအင်္ဂလိပ်စာအစီအစဉ်မှာတော့ဘောလုံးလိုအထိပ္ပယ်ရတဲ့ဘောကိုအခြေခံတဲ့ EDM အသုံးတွေကိုဒေါ်လာလတန်ကဂျော့ချ်ကရူးနဲ့အတူတင်ပြပေးထားပါရရှင်။မင်္ဂလာပါ American Thunglish Society ကနေကြိုဆိုပါရစေ။ကျွန်မလလတန်ပါ။မင်္ဂလာပါ
Welcome to English American Style. I'm George Grow. Today, tingan sama bolong lo di bayare bol gu chicken ne idiom atong migu timpya bi mamu kupetma uzon timpya bi magaro. The ball is in your court. Pipare bol ga bolong inya tema yoga tinye court ga kazagwe pipi zuru huye dayan di bayaro bolong ha tinye kazagwe bema yau nida surababe.ဒီတော့ဆင်းတဲ့လာတာကတော့တင်းနစ်ကစားနည်းကဖြစ်ပြီးတင်းနစ်ရရမှာတူးချင်းရရအတွဲလိုက်ရရတစ်ဖက်ကရိုက်လိုက်တဲ့ဘောလုံးဟာတစ်ဖက်ကွင်းကိုရောက်လာပြီးဆိုရင်အဲ့ဒီဘက်ကကစားသမားရဲ့တာဝန်ကတော့ပွဲဆက်ကစားနိုင်ဖို့ဘောလုံးကိုပြန်ရနိုင်ဖို့ဖြစ်ပါတယ်ဒီသဘောတိုက်မှာပဲ EDM အတိဘယ်ကနေ့စဉ်ဘဝမှာတစ်ဖက်ဖက်ကတစ်ခုခုကလုပ်ပေးလိုက်ပြီးဆိုရင်ဘယ်လိုတုံ့ပြန်ပြီးရှေ့ဆက်မယ်ဆိုတဲ့တာဝန်ကကိုယ့်ဘက်ကတာဝန်ဖြစ်တဲ့သဘောမျိုးဖြစ်ပါတယ်ဒီနည်းကိုယ့်ဘက်ကတော့လုပ်ပေးလိုက်ပြီးအလုတ်ဖြစ်မဲ့တုံ့ပြန်မှုကကြံတစ်ဖက်ရဲ့တာဝန်ဆိုတဲ့သဘောမျိုးလို့ဆိုနိုင်ပါတယ်။ဒီသုံးနဲ့ပတ်သက်တဲ့ဥမာကိုလေ့လာကြည့်ကြရအောင်ပါ။ I've offered to buy his home for more than the suggested sales price. So the ball is in his court to decide if he wants to sell it or not. ကျွန်တော်ကသူ့အိမ်ကိုသူ့တောင်းတဲ့ဈေးထက်ပိုပြီးဝယ်မယ်လို့ကန်လန်းထားပြီးပြီ။ဒါကြောင့်သူ့အိမ်ရောက်မယ်မရောက်ဘူးဆိုတာသူ့ဘက်ကတုံ့ပြန်ဆုံးဖြတ်ဖို့လိုတယ်လို့ဒီပေးရပါတယ်။ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ။ I've offered to buy his home for more than the suggested sales price. So the ball is in his court to decide if he wants to sell it or not. ကိုဆက်လက်ကြင်ပြပေးမယ် EDM အသုံးကတော့ Get the ball rolling. ဖြစ်ပါတယ်။ Get ကတခုခုဖြစ်အောင်လုပ်တာ ball ကဘောလုံးrolling up roll ဆိုတဲ့ဝဟယကဆင်းသက်လာပြီးလိမ့်နေတယ်လို့ထင်ပြရပါတယ်။စကူခွန်ရဲ့ဓာတ်ရိုက်ဒီဘက်ကတော့ဘောလုံးကိုစလိမ့်အောင်လုပ်တာဖြစ်ပါတယ်။အချို့အကစားနည်းတွေဖြစ်တဲ့ဥမာဘောလုံးပွဲမှာဆိုပွဲစနိုင်ဖို့ဘောလုံးကိုစကန်ဖို့လိုတာဖြစ်ပါတယ်။ EDM ဆိုတဲ့အသေးပဲကလည်းဒီအတိုင်းပါပဲ။နေစဉ်ဘဝမှာလုပ်ငန်းတစ်ခုခုပဲဖြစ်ဖြစ်ကြိုးပမ်းမှုတစ်ခုပဲဖြစ်ဖြစ်စတင်ပြီးလဲပတ်ဖို့စတင်ဖြစ်မြောက်ဖို့ကိုအစပြိုးပေးလိုက်တဲ့လှုပ်ဆောင်ချက်ကိုဆလိုတာဖြစ်ပါတယ်။လောအားဒါမှမဟုတ်ငွေနဲ့မတည်ပေးလိုက်တဲ့သဘောလဲဆိုနိုင်ပါတယ်ဒီသုံးနဲ့ပတ်သက်လို့ဥမာကိုလေ့လာကြည့်ကြရအောင်ပါ I've donated $1,000 to get the ball rolling for this project to help the orphans I hope others will do likewise ကျွန်တော်ကမိဘမဲ့ခလေးတွေအတွက်အကူအညီပေးမဲ့အစီအစဉ်ကိုစနိုင်ဖို့ဒေါ်လာ1000အလူငွေမတည်လိုက်ပြီးတခြားလူတွေလည်းအလားတူလိုက်လုပ်ကြလိမ့်မယ်လို့မျှော်လင့်ပါတယ်လို့ထင်ပေရပါတယ်။ဥပမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ။ I've donated $1,000 to get the ball rolling for this project to help the orphans. I hope others will do likewise. ကိုနောက်ဆုံးတင်ပြပေးမယ် EDM အသုံးကတော့ Play hardball. ဖြစ်ပါတယ်။လုံးကောက်ဒီပေတွေကတော့ play ကကစားတာ hard ကခက်ခဲတာမကြောတာဘောကဘောလုံးဖြစ်ပြီးစစလူရဲ့ဓာတ်ရိုက်ဒီဘက်ကတော့ဘောလုံးမှနဲ့ကစားတာဖြစ်ပါတယ် hard ball ဆိုတာကတော့အမေရိကန်မှာလူကြိုက်များတဲ့ baseball ကစားရမှာသုံးတဲ့မာတဲ့ဘောလုံးကိုခေါ်တာဖြစ်ပါတယ် idiom ဆိုတဲ့သွေးပိုက်ဒီဘက်ကတော့အနိုင်ရဖို့ကိုလိုချင်တာကိုရဖို့တမတမကြသည်ဖြစ်စီမကြသည်ဖြစ်စီမဖြစ်ဖြစ်တဲ့နည်းနဲ့လုပ်ယူတာကိုဆိုလိုတာဖြစ်ပါတယ်အထူးသဖြင့်စီးပွားရေးနဲ့နိုင်ငံရေးလောကတွေမှာခမမခပ်ပြပြဆက်ဆံတာမျိုးကိုဆိုလိုပါတယ်ကျမတို့မြန်မာမှာတော့ခေါင်းမာပြီးပြောရဆိုရမလွယ်တဲ့လူစားမျိုးလိုချင်တာကိုမရရအောင်ယူမဲ့လူစားမျိုးကိုဆလိုတာဖြစ်ပါတယ်ဒီသုံးနဲ့ပတ်သက်လို့ဥမာကိုလေ့လာကြည့်ကြရအောင်ပါ The factory owner is playing hardball with the striking workers He flatly refuses to raise their overtime pay ဆက်ယုံပိုင်ရှင်ကစန္ဒပြအလုပ်သမားတွေပေါ်ခက်မမာပဲဆက်ဆံနေတာတွေ့ရတယ်လုတ်သမားတွေအချိန်ပိုဆင်းတဲ့လုခတိုးပေးဖို့ကိုသူကအပြက်ပဲညှင်းလိုက်တယ်လေလို့ထင်ပေရပါတယ်။ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ။ The factory owner is playing hardball with the striking workers. He flatly refuses to raise their overtime pay. ကို English American Style English စာစီစဉ်မှာတင်ပြခဲ့တဲ့ idiom အသုံးတွေကတော့ The ball is in your court. Get the ball rolling.Play hardball. တို့ဖြစ်ကြပါတယ်။ English American Side American သုံးဦးလေးစာစီစဉ်ကို VOE မြန်မာပိုင်းရဲ့ Internet စာမျက်နှာပေါ်မှာသင်ခန်းစာစာဆုံးကိုစာသားနဲ့ဖော်ပြပေးထားပါတယ်။
ဒီအစီအစဉ်ကိုဗီဒီယိုကနေလည်းဖန်ယူနှားစင်နိုင်ပါတယ်။ VOA မြန်မာပိုင်းရဲ့ website လိပ်စာကတော့ burmese.voanews.com ဖြစ်ပါတယ်ရှင်။ Thanks for watching. See you next time. English Broken Sound English အစီအစဉ်ကိုကြည့်ရှုအားပေးကြတဲ့တွေ့လေအထူးကျေးဇူးတင်ပါတယ်ရှင်။မြန်မာပိုင်းရဲ့ရုပ်မြင်သံကြားအစီအစဉ်ကိုမြန်မာစံတော်ချိန်နေ့စဉ်ည9:00နာရီတိုင်းမှာ Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်နေပါတယ်။နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေ၊မျက်မှောက်ရေးရာ၊အားကစားနဲ့ကျန်းမာရေး၊သိပ္ပံဉာဏ်ရည်ပညာ၊ဂီတအမှုပညာ၊ဖျော်ဖြေရေးနဲ့အင်္ဂလိပ်စာသင်ခန်းစာတွေကိုရှုစားကြရမှာပါ။ဒါ့အပြင်တပတ်အတွင်းထူးခြားတဲ့သတင်းတွေကိုစနစ်တနင်္ဂနွေမှာထုတ်လွှင့်နေတဲ့ရုပ်မြင်သံကြားမဂ္ဂဇင်းအစီအစဉ်မှာပြန်လည်တင်ဆက်ပေးနေပါတယ်။ရုပ်မြင်သံကြားအစီအစဉ်တွေကို Asia Set 7 ဂျိုဒူးကနေထုတ်လွှင့်နေတာပါ။ဖော်ပြပါဂျိုဒူးစလောက်အချက်လက်တွေအတိုင်းနေရာမရွေးဖမ်းယူကြည့်ရှုနိုင်ပါတယ်။အစီအစဉ်တွေကိုနေပိုင်းရောညပိုင်းမှာပါအချိန်ချင်းပြန်လည်ထုတ်လွှင့်ပေးနေပြီးဝေဖန်အကြံပေးမယ်ဆိုရင် burmese@voanews.com email ကိုပေးပို့နိုင်ပါတယ်။ VOA မြန်မာပိုင်းရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုရှုစားအားပေးကြဖို့ဖိတ်ခေါ်ပါတယ်ရှင်။ဒီကနေ့အတွက်သတင်းကျဉ်းချုပ်ကိုတင်ပြပေးပါမယ်ရှင်။ Haiti, El Salvador နဲ့ Africa ကနေရွှေ့ပြောင်းဝင်ရောက်လာသူတွေကို American သမ္မတ Donald Trump ကစကလုံးရိုင်းရိုင်းသုံးပြီးချိုးချိုးနေနေပြောဆိုခဲ့တဲ့သတင်းတွေထွက်လာပြီးတဲ့၃ရက်အကြာမှာတော့သမ္မတ Trump ကသူဟာလူမျိုးရေးခွဲခြားသူမဟုတ်တဲ့အကြောင်းတနင်္ဂနွေနေ့တုန်းကတုံ့ပြန်ပြောဆိုလိုက်ပါတယ်။ခင်ဗျားတို့တွေ့ဆုံမေးမြန်းခဲ့တဲ့များထဲမှာကျွန်တော်ဟာလူမျိုးရေးခွဲခြားမှုမရှိဆုံးသူတူဖြစ်တယ်လို့ဆိုပြီးတော့သတင်းတော်တူရဲ့မေးခွန်းကိုဖြေကြားချိန်မှာသမ္မတကပြောဆိုခဲ့တာပါ။လူဝင်မှုကြီးကြပ်ရေးနဲ့ပတ်သက်ပြီးသမ္မတအီမီရောမှာလုပ်တဲ့အစည်းအဝေးတစ်ခုမှာသမ္မတက Haiti, El Salvador နဲ့ Africa ကရွှေ့ပြောင်းဝင်ရောက်လာသူတွေကိုဒီအမေရိကန်ပြည်ထောင်စုတဲဝင်ခွင့်ပေးနေတဲ့အပေါ်မှာမေးခွန်းထုတ်ပြီးတော့သူ့အနေနဲ့ကတော့ Norway လိုနိုင်ငံတွေကနေရွှေ့ပြောင်းလာသူတွေကိုဒါပို့ပြီးတော့လိုလာတယ်လို့ပြောဆိုခဲ့တဲ့အကြောင်းကိုအဲ့ဒီအစည်းအဝေးကိုတက်ရောက်သူတချို့ကပြန်ပြီးတော့ပြောပြခဲ့ကြတာပါရှင်။တောင်ကိုရီးယားနိုင်ငံမှာရှေ့လာတဲ့ချင်းပါမဲ့ဆောင်ရွာဒီအိုလံပစ်ပြိုင်ပွဲကိုမြောက်ကိုရီးယားလူပညာရှင်အဖွဲ့တစ်ဖွဲ့ဆီလို့ဖို့တောင်နဲ့မြောက်ကိုရီးယားနိုင်ငံကအစိုးရကိုယ်စားလှယ်တွေဒီကနေ့တွေ့ဆုံဆွေးနွေးကြပါတယ်။ကိုရီးယားနိုင်ငံနဲ့ဆက်ပါမွန်ကျွန်ကျေးရွာမှာလုပ်တဲ့ဒီဆွေးနွေးပွဲမှာမြောက်ကိုရီးယားကောင်းဆောင်ကင်ဂျုံအွန်းကိုတိုင်စိတ်ကြရွေးချယ်ထားတယ်လို့သတင်းတွေထွက်နေတဲ့မြောက်ကိုရီးယားကမိုရန်ပေါင်းခေါ်နာမည်ကြီးအမျိုးသမီးတေဂီတာအဖွဲ့လာရောက်ရေးအစီအစဉ်ကိုအဓိကထားဆွေးနွေးခဲ့ကြတယ်လို့အများကယူဆထားတာပါ။ဆောင်ရည်အိုလံပစ်ပွဲတော်ကိုမြောက်ကိုရီးယားကအားကစားသမားတွေနဲ့အတူအမှုပညာရှင်တွေ၊ဆိုရအရာရှိတွေ၊သတင်းတောက်တွေနဲ့တခြားသူတွေလည်းဆင်လို့မယ်ဆိုပြီးမြောက်ကိုရီးယားကပြောဆိုထားပါရဲ့ရှင်။အီရတ်နိုင်ငံမြို့တော်မှာအသေးခံဘုံခွဲသမား၂ဦးရဲ့လက်ချက်ကြောင့်ဒီကနေ့လူ26ယောက်ထပ်မံတည်ဆုံခဲ့ရပြီးတော့နောက်ထပ်အများပြားလည်းတရားရခဲ့ပါတယ်။ဒီဘုံခွဲမှုဟာဘက်တက်မြို့လေကတရားရင်ပြင်မှာဒီကနေ့မနက်ပိုင်းလူသွားလူလာများတဲ့အချိန်မှာဖြစ်ခဲ့တာပါ။ဒီရင်ပြဟာမျိုးတွေကစီးပွားရေးအချက်အကျကြတဲ့နေရာဖြစ်ပြီးတော့အလုရှာတဲ့သူတွေနဲ့ပြုတ်သိမ့်နေတဲ့နေရာဖြစ်ပါတယ်။ဒီတိုက်ခိုက်မှုအတွက်ဘသူကမှတော့သူတို့ရဲ့လက်ချက်လို့ထုတ်ပေါ်မပြောသေးပါဘူးရှင်။ရခိုင်ပြည်နယ်တွင်းစစ်ဖက်မှုတွေကနေဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးခဲ့ရသူတွေကိုအခုဇန်နဝါရီလ23ရက်နေ့မှာလက်ခံရေးလုပ်ငန်းစဉ်စတင်မှုအတွက်မြန်မာဘက်ကအစစ်သစ်ပြစ်ထားပြီးပြီလို့ပြောဆိုလိုက်ပါတယ်။ပြည်လဲလက်ခံရေးစခန်းတွေကနေစစ်စစ်လက်ခံပြီးသားသူတွေကိုယာယီထားရှိမဲ့ရခိုင်ပြည်နယ်မောင်တုံးမြို့နယ်အတွင်းကလှဖိုးကောင်စခန်းမှာလူဦးရေ3000အထက်ပြင်ဆင်ထားတဲ့အကြောင်းမြန်မာဆွေရကသတင်းထုတ်ပြန်ထားတာပါရခိုင်ပြည်နယ်အတွင်းအကြမ်းဖက်မှုတွေကနေထွက်ပြေးခဲ့ကြတဲ့ဟိန္ဒူဘာသာဝင်တွေကိုပြည်လဲနေရာချထားပေးမဲ့ဦးထင်းကျွရွာမှာလည်းလုပ်ငန်းတွေကိုစောင့်ရနေပါတယ်ရခိုင်ပြည်နယ်အတွင်းအကြမ်းဖက်မှုတွေကြောင့်ဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးခဲ့ရတဲ့ရိုဟင်ဂျာမွတ်စလင်6သိန်းခွဲကျော်ရှိတယ်လို့ကုလသမဂ္ဂကပြောဆိုထားပါတယ်သတင်းချင်းချုပ်ကိုတင်ပြပေးခဲ့တာပါရှင်ဒီနေ့အတွက် VOTV သတင်းလွှာစီစဉ်ကတော့ဒီလောက်ပါပဲရှင်။ကျွန်တော်ရဲ့ VOTV စီစဉ်တွေကိုနေ့စဉ်ည9:00နာရီတိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်အထိအချိန်ချင်းထပ်မထုတ်လွှင့်ပေးပါရစေ။ VOTV သတင်းလွှာစီစဉ်ကိုကြည့်ရှုခဲ့တဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲရှင်လိုက်ဆက်နေကြပါစေရှင်။